ခန်းနာစီစဉ်များကိုဆက်လက်ကျင်းပရမှာတော့ရန်ကုန်တိုင်းဒေသကြီးမှာ2019ခုနှစ်တက္ကသိုလ်ဝင်ဆောင်ပေးပွဲအောင်မြင်သူများအနေနဲ့သိပ္ပံဘာသာတွဲမှာအမှတ်အများဆုံးရရှိတဲ့ကျောင်းသားကျောင်းသူ12ဦးနဲ့ဝိပ္ပံဘာသာတွဲမှာအမှတ်အများဆုံးရရှိသူကျောင်းသားကျောင်းသူ6ဦးတို့အားဂုဏ်ပြုဆုချီးမြှင့်ခဲ့ပါတယ်ရရှိခဲ့တဲ့ကျောင်းသူနှုတ်ရဲ့ဝမ်းသာပီတိစကားသံများကိုလည်းအခုလိုပဲကြားသိခဲ့ရပါတယ်။ရှင်လေးရောဝမ်းသာပီတိစကားဆိုရင်တော့အဲမိဘကုံလည်းဆောင်းနိုင်ရဲ့ကျောင်းကုံလည်းဆောင်းနိုင်ရဲ့ဆရာဆရာမရဲ့ကျေးဇူးလည်းဆောင်းနိုင်ရဲ့ကျောင်းကအဲဆရာရဲ့ဆရာဆရာမရဲ့ပေါ့နော်အကုန်လုံးကသမီးဒီလိုရရတော့ဝမ်းသာကြရဲ့အဲ့တော့သမီးဘက်ကဟိုပြောစရာစကားနဲ့ဖော်မပြတော့နိုင်တဲ့ဝမ်းသာမှုမျိုးနဲ့ဝမ်းသာပါရဲ့ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဒီနေ့ပြဆိုရမယ့်မောင်လေးညီမလေးတို့အကြံဉာဏ်ပေးချင်တာကတော့ဟုတ်ကဲ့စိုက်လုံးရလို့စိတ်ဖြည့်ဆည်းမှုရေများလာတတ်ကြပဲလေဆယ်ဆိုဟုတ်ကဲ့အဲ့လိုကြီးဖြစ်လာခဲ့လို့ရှင်လည်းစိတ်တက်မကြပဲနဲ့အတတ်နိုင်ဆုံးစူးစမ်းအထုံးမဲမိဘခုံဆောင်နိုင်ရမယ်ကျောင်းခုံဆောင်နိုင်ရမယ်ဆရာမတွေတို့ဆရာမရဲ့ကျေးဇူးကိုဆက်နိုင်ရမယ်ဆိုတဲ့စိတ်မျိုးနဲ့အတတ်နိုင်ဆုံးအကောင်ဆုံးစူးစမ်းအထုံးစေချင်ပါရဲ့ရှင်ဟုတ်ကဲ့အဲ့ဒီလိုမျိုးအောင်မြင်လာပြီဆိုလို့ရှင်အောင်မြင်မှုရဲ့အတိအပွင့်ကိုနောက်တက်လာမယ်ဆယ်ညီမလေးညီမလေးကိုခံစားစေချင်ပါရဲ့ရှင်အခုလိုမျိုးပဲဟုတ်ကဲ့ရင်ပြမညာမရှိဘူးညီမဟိုအချိန်ရောတတ်မှတ်ပြီးခွဲခြားလောက်တယ်ကိုမီးရတရေစာဆိုရင်အိပ်ဘက်ကိုပို့အားပေးလောက်တယ်ရပိတစာလည်းပြန်လေးကျင်တယ်ပြီးတော့နားချိန်နိုင်ကစားချိန်ကနေအချိန်အိဆိုတိတ်တော့ပြမမရှိအရာတော့မျှတအောင်မဲ့လုပ်ခဲ့ဟုတ်အဓိကကျမကြီးပေါ့နော်ကျမကြီးကူဆိုင်ပါလို့နှစ်ကောင်ကနေမှနေမကောင်းဖြစ်တာမျိုးမဖြစ်ပါစေနဲ့လို့ပြီးတော့အဓိကကတော့စိတ်ပါရကွာစိတ်ကိုစုံဖြတ်လိုက်ပြီဆိုရင်ဘာမှဆိုဖြစ်နိုင်မှာလေအိမ်တော်မှာတော့ရန်ကုန်တိုင်းဒေသကြီးအတွင်း2019ခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်ပေးပွဲမှာအောင်ချက်အကောင်ဆုံးရရှိတဲ့အခြေခံပညာအထက်တန်းကျောင်းများအခြေခံပညာအထက်တန်းကျောင်းခွဲများနဲ့မြို့နယ်များအားဂုဏ်ပြုဆုချီးမြှင့်ခဲ့ပါတယ်။ပရိသတ်များခင်ဗျာရန်ကုန်တိုင်းဒေသကြီးရဲ့2019ခုနှစ်တက္ကသိုလ်ဝန်ဆောင်ပေးပွဲမှာဖြေဆိုသူ3000ကျော်ရှိတဲ့အနက်38,800 ကျော်အောင်မြင်၍အောင်ကျရာဂိုင်းနှုန်း 39.24 ရာဂိုင်းနှုန်းရှိပြီးမြန်မာနိုင်ငံရဲ့ပြည်နယ်နယ်တိုင်းများအနက်အဆင့်လေးရှိကြောင်းသိရှိခဲ့ရပါတယ်။ဟောဟိုပါဟိုကျွန်တော်တို့ကျောင်းမှာကျတော့ဖြေဆိုတဲ့ဟိုပါကလေးရအလုံးပေါင်း900နဲ့6ဦးရှိပါတယ်။အဲ့မှာမှဟိုပါကလေးတွေမှာဟိုပါအတွဲတွဲနှစ်တွဲကိုတင်ဖြေတာပါဟိုကအတွဲ9နဲ့အတွဲ10ပါအတွဲ10ကတော့ဟိုပေါ့၃ပုံ၃ပုံလောက်ပဲအောင်ပါတယ်ဒါပေမဲ့အတွဲ9ကအများကြီးအောင်တဲ့အတွက်ဟိုပေါ့ကျမတို့ကအခုက86.44ရာဂိုင်းတို့မှာပထမရတာနဲ့ဆိုကျမတို့က point 4ပဲကွာပါတယ် point 1လောက်ပဲကွာပါတယ်အဲ့တော့ကျမတို့ကဒီတဲ့ဟိုပေါ့ဆီအမတ်တွေအားလုံးကလည်းဟိုပေါ့ဒီသူငယ်တန်းကနေပြီးတော့တင်လာတဲ့အတွက်အားလုံးမှာပေါ့ဟိုတက်ညီလဲညီနဲ့လုတ်ခဲ့တဲ့အတွက်ပေါ့ဒီကလေးတွေအားလုံးကလည်းများသောအားဖြင့်ကတော့ဟိုဒီ TTC မှာသူငယ်တန်းကနေပြောတက်လာတဲ့ကလေးတွေများပါတယ်အခုဒီအခုစုရတဲ့ကလေးတွေကလည်းဒီမှာသဘောပေါက်မှရတဲ့ကလေးတွေကအစားသူငယ်တန်းငယ်လေးတွေဒီကနေပြောဆရာမတွေက train လုတ်ပေးလိုက်တယ်လုတ်ပေးလိုက်တဲ့အတွက်ဆယ်တန်းမှာပေါ့ဒီလိုထူးထူးချွတ်ချွတ်အောင်တဲ့အတွက်ဆရာမတွေအားလုံးကတော့အားလုံးပဲဆုံးတော်အောင်တော့လေ့ကျင့်ပေးလိုက်တာပါဟုတ်ဟောရှိပါတယ်ဒီနေ့ဆိုရင်လည်းကျမတို့ကအဲ့ဒီအခုဆိုရင်ဒီအတွဲဟိုပေါ့အတွဲတစ်ကလေးတို့ကျမတို့ပို့ပြီးတော့ဒီကလေးဒီနေ့မှရောက်လာတဲ့ကလေးတွေကလည်းတော်တော်လေးစူးစမ်းရှင်စိတ်ရှိတဲ့ကလေးတွေဖြစ်တဲ့အတွက်သူတို့မှလည်းဟိုပေါ့အသိစိတ်တက်ကိုရှိနေတာဟာမနေ့မနေ့မို့ဆိုရင်ငါတို့ကျောင်းက first year ဘူကနည်းနည်းပဲလိုတာအဲ့ဒီအတွက်ငါတို့ဒီအတွဲတစ်ကလေးတွေဒါများများအောင်ရတော့ကြမယ်ဆိုတာသူတို့ကသိတယ်အဲ့ဒီအတွက်သူတို့မှသူတို့ကိုစိတ်ကောက်ကွာလေဟိုအောင်လောက်ကြမယ်ဆိုတဲ့စိတ်တွေရှိနေတာကိုတွေ့ရတယ်တွေ့ရတဲ့အတွက်အထက်ကညွန်ကြတာတွေရောကျမတို့ဆရာဆရာမတွေရောအဲ့လိုမျိုးပေါ့အားလုံးအင်တိုင်းအားတိုင်းပေါ့ဒီကလေးတွေကိုမြေတောင်းမြောက်ပြီးတော့ကျမတို့ရှင်းနေမှလည်းဒီပေါ့အောင်ချက်ကိုဒီထက်ကောင်းဟိုလောက်ဖို့အတွက်အစီအစဉ်စောင့်ရနေပါတယ်ဟုတ်ရိနာမာတော့အာထာကတိတကုံမှကျောင်းသားကျောင်းသူလေးများကပန်းကလေးများတင်းဆူခြင်းတစ်သချင်းဖြင့်ဂုံပြုဖြောပြခဲ့ပြီးအမတ်တရဓပုံများရိုက်ကူးခဲ့ကြကအခမ်းအနားအောင်မြင်စွာပြမြောက်ခဲ့ပါတယ်ပရိသတ်များခင်ဗျာယနေ့လူငယ်နောင်ဝဲလူကြီးဆိုတဲ့စကားအတိုင်းယနေ့ခေတ်ရဲ့လူငယ်မောင်မယ်များမှနောက်တစ်ချိန်တိုင်းပြည်တာဝန်ကိုလွှဲပြောင်းထမ်းဆောင်ကြမယ်မျိုးဆက်သစ်လူငယ်ကျယ်ဝင်လေးများပဲဖြစ်ကြပါတယ်
ဒါကြောင့်2019ခုနှစ်ရဲ့တက္ကသိုလ်ဝန်ထမ်းဆောင်မေးပွဲကိုထူးခြားစွာအောင်မြင်ခဲ့ကြတဲ့အနာဂတ်ရဲ့မျိုးဆက်သစ်လူငယ်မောင်မယ်လေးများကိုဂုဏ်ပြုခဲ့တဲ့အခုခန္ဓာကိုပရိသတ်များကြည့်ရှုပြီးကြည်နူးပီတိဖြစ်ကြစေဖို့အတွက်ရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ